the Masked Grand Championship အဆင့်ကိုတူရဲဝင်ရောက်ရှိပြိုင်နိုင်မှာပါပင်လည်းတမျှလားတောင်းလားမကြခင်အချိန်အတွင်းမှာသမက်စင်ကမြန်မာကနေပြောပြပေးသွားမှာပGroup DEF ကနင်းပုံးရှင်တွေရဲ့နှစ်ယောက်တွဲဘယ်ရဆောင်းတီဆိုရှင်ပြိုင်မှုတွေကတော့ပြီးဆုံးသွားပါပြီ။ဒီနေ့ညကတော့နောက်ဆုံး finalist ဘယ်သူလဲဆိုတာကိုအဆုံးဖြတ်ပေးရမယ်အချိန်ပါပဲ။နောက်ဆုံး final အဆင့်ကိုတက်လန်းသွားတဲ့နင်းပုံးရှင်ကတော့ချူလို့ရပါပြီခင်ဗျာ channel မြေရုပ်တန်လိုင်းကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့မြန်မာပြည်ရဲ့နာမည်ကြီးဆက်လီတွေတစုတစည်းတည်းပါဝင်ပြီးတော့ပထမဆုံးနဲ့အထူးခြားဆုံးအစီအစဉ်တစ်ခုဖြစ်တဲ့ The Max Singer မြန်မာ by signature နေကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ကတော့ The Max Singer မြန်မာရဲ့ host ပိုင်စီရဲထွန်းပါဗျာဒီနေ့ကတော့ပရိသတ်တွေအားလုံးအတွက်ထူးခြားတဲ့နေ့လေးတစ်နေ့ဆိုရင်လည်းမှမားပါဘူးခင်ဗျာပရိသတ်တွေအားလုံး Happy Valentine's Day ပါလို့နှုတ်ဆက်ချင်ပါတယ်ခင်ဗျာ Happy Valentine's Day ဒီနေ့က Valentine Day ဆိုတော့ချစ်သူရှိတဲ့သူတိုင်းချစ်တတ်တဲ့သူတိုင်းဒီနေ့ပျော်ပျော်ရွှင်ရွှင်ရင်ကုန်စရာစိတ်လှုပ်ရှားစရာကောင်းတဲ့ပျော်ရွှင်ကြည်နူးပွဲနေ့လေးကိုဖျက်သန်းခဲ့ပြီလို့ကျွန်တော်ယူဆပါတယ်အဲ့တော့ချစ်တတ်တဲ့သူတိုင်းချစ်သူရှိသူတိုင်းပေါင်းစည်းနိုင်ကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးပါတယ်ခင်ဗျာအော်ဒီနေ့တနေ့ကိုပျော်ရွှင်စရာရင်ကုန်စရာစိတ်ကြည်နူးစရာဖျက်သန်းခဲ့ပြီဆိုတော့ကျွန်တော်တို့ဒမက်စင်ကမြန်မာအစီအစဉ်ကလည်းအဲ့လိုပဲပျော်ရွှင်စရာရင်ကုန်စရာစိတ်လှုပ်ရှားစရာအစီအစဉ်နဲ့ဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ပြီးခဲ့တဲ့အပတ်ကစီမီဖိုင်နယ်အဆင့်ကနေအုပ်စု final အဆင့်ကိုတက်လှမ်းလာတဲ့မြန်မာမုန်းရှင်နှစ်ဦး group D က down နဲ့ group F ကပင်လယ်ဓားများလို့ဖြစ်ပါတယ်။ဒီနေ့ဆိုရင်တို့နှစ်ယောက်အတွက်အရန်ကိုအရေးကြီးတဲ့နေ့ဆိုရင်လည်းမှတ်မှားပါဦးခင်ဗျ။ဘာလို့လဲဆိုရင် group DEF ရဲ့နောက်ဆုံးအုပ်စုပတ်လည်အဆင့်ရှင်ပြန်ရမယ့်နေ့ဖြစ်လို့ပါပဲ။မြန်မာဘုန်းရှင်ဆယ်လီနှစ်ယောက်အနက်တယောက်တည်းကသာကျွန်တော်တို့ရဲ့ဒမက်စင်ကမြန်မာရဲ့နောက်ဆုံးဘောလုံးပွဲ Grand Championship ကိုတက်ရောက်ရှင်ပြန်ရမှာဖြစ်ပါတယ်။အခုကျွန်တော်ပါဝင်ပရိသတ်တွေအားလုံးအဆင်သင့်ဖြစ်နေပြီ။ကျွန်တော်တို့ရဲ့ဆယ်လီစနော်ကြီးတွေရောဦးရိုင်းမခိုင်လေးထွန်းထွန်းနဲ့ရတနာမိုင်အကိုတို့အမတို့အားလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါမင်္ဂလာပါဒီနေ့ကဗလန်တိုင်းနေ့နော်ဟောဗလန်တိုင်းနေ့ကလူပြိုတွေအပြိုတွေအိမ်တော်ရှိတာမရှိတာနဲ့မဆိုင်ဘူးဒါချစ်တက်တဲ့သူတိုင်းနဲ့သက်ဆိုင်တဲ့နေ့ချစ်စရာကောင်းတဲ့ကိုမချစ်စရာကောင်းတဲ့လူတွေရှိရင်ဒါဗလန်တိုင်းနေ့နဲ့သက်ဆိုင်တယ်အဲ့တော့အမမခိုင်လေးဦးရိုင်းကိုရီးယားမိသားစုနဲ့အတူဘလို့ပြောရွှေအောင်ဒီနေ့ဖြတ်တမ်းမလဲဘလို့စီစဉ်ထားလဲနည်းနည်းတော့ပြောပြပါဦးမဘလို့ဖြတ်တမ်းခဲ့လဲဆိုရခါကြတော့အိယာနိုးလာနဲ့မဲသွားတိုက်တယ်မဲအိယာဘေးမှာအဲ့နင်းစီပန်းဖွင့်နေရလေဝါအပွင့်900ဟာလုံးဝလေလုံးဝထင်မထားဘူးအဲ့ရထားလိုက်တဲ့ချိန်မှာအဲ့ရဘေးကိုကြည့်လိုက်တဲ့ခါမှာအဆင်မလို့သူနိုးကန်ဒီမှာလေအရင်မှွေးနေရလို့စိတ်ထဲမှာထင်တာလေကွာအိမ်မက်လာပေါ့နော်ဒါပေမဲ့ကြည့်လိုက်တဲ့ချိန်မှာနင်းစီပန်းမှုနေအဲ့လိုဖြစ်နေရလေဝါအဲ့မှာဟာဒီနေ့ Valentine's Day ပဲအဲ့မှာတိဝါလာအဲ့တော့ဒါဘသူလောက်ထားရလဲပေါ့အဲအရန်တိကျင်လားအရန်တိကျင်ပြီးတော့အရာနေထလာပြီးတော့ကြည့်လိုက်တော့ပြုံပြုံကြီးကြည့်အဲကို့ကိုပြုံပြုံကြီးကြည့်ဘသူတို့ဘသူဖြစ်မဲ့ထင်လဲမသိဘူးလေအမပြောပြမှသိမှာပေါ့ဖြစ်နေလို့လေမမေ့ဘူးလေဘသူကမှာတော့
ไอ้หมอกูใส่กูเย็นน่ะบ่เนาะอ๋อเนี่ยมันลงไม่เลยป่ะไอ้หลอไอ้หลอขึ้นขึ้นน่ะบ่มันไม่ผิดเข้าอ่ะบ่เลยสรเอาบะนั้นโมลิ้นน่อเลยเลยเตยตันบ่เนาะโหคลีอ่ะแลโหซาจ้องถั่วตัวเลย เอาอยากจะให้ลุกตัวเลยมาให้ดีด้วยเลยเปลี่ยนเสียไม่เก็ตมาหยอกลาเลยอ้าวเปียเอาดิขวบไปรออ๋อดีอ่ะเปลี่ยนมาดีอ่ะเปลี่ยนมาเว้ยไอ้อย่าได้ด้วยนะไอ้อย่าได้ด้วยอ่ะเพราะสรเนี่ยเปลี่ยนตัวเลยไม่อยากหรอกกูยังเอาเออตู้รอดิปั้นนี่บาดิไม่รู้บ่กูรอดิดิโลอ่ะเว้ยยูตะดาเว้ยเอซีเว้ยกูมีดาวซีเนี่ยกูโดละกันยูตะดาเว้ยยูตะดาเว้ยสรดิโลเว้ยกูต้องมายูตาทุ่งๆมายูตาล่ะยูตาบ่ยูตาเลยแกบาดิ
ကျွန်တော်ကြားလာတခုရှိတယ်ကြားလာတခုရှိတယ်တွန်းတော့ကလေးရင်စီးပြီးတော့လေးပြန်ကြီးပေါ်မှာလေးရင်ပေါ်မှာပဲဒီရဲကိုအကုန်ဆုံးပြီးတော့ဒီဗလာတိုင်းလေးပေါ်မှာဆင်းသက်တဲ့ချက်မှာတကြိမ်ပန်းစီးတွေပေးတာတော့ရေတော့မှာ လင်းဘွားရေပဲတော့လေလင်းဘွားရေပဲတော့လေမဟုတ်တဲ့စားလင်းဘွားမဟုတ်ပဲစားရှင်ချောက်ထွန်းတော့ဗျာကဲညီလေးရောလင်းဘွားမဟုတ်ဘူးဘလို့ဖြတ်တမ်းမလဲအခုကျွန်တော်တို့ကဗလန်တိုင်းနေ့ကနေတိုင်းပဲတတိယထဲမှာအော်ချောက်ဘွားတိတယ်တကယ်တော့တိတယ်လာလာလေးတွေနဲ့လာမချုပ်နဲ့ဖေးတူပြောရအောင်ဒီနေ့ကကျွန်တော်တို့ရဲ့လုံးဝ special day ဆိုတော့ကျွန်တော်ခုနပြောဆိုဗလန်တိုင်းနေ့ကကျွန်တော်နေတိုင်းဒါပေမဲ့ဒီနေ့ကကျွန်တော်အမေမွေးနေ့ အမေမွေးလေးဆိုတော့ကျွန်တော်မိနေတာဖျားသွားတယ်နောက်မနက်ကဘုန်းကြီးဆုံးကတ်တယ်ပတ်ဆိုင်ပေးပြီးပြီမလားအမေမွေးလေးဆိုတော့ကျွန်တော်မိနေတာဖျားသွားတယ်နောက်မနက်ကဘုန်းကြီးဆုံးကတ်တယ်ပတ်ဆိုင်ပေးပြီးပြီမလားအမေမွေးလေးဆိုတော့ကျွန်တော်ချစ်သူတို့လည်းကျွန်တော်အချိန်လေးအကုန်လုံးပါတီရှင်ခွဲပြီးသားကျွန်တော်အေးစီကျွန်တော်တင်းကြီးနေပြီညောင်းလေးမိပါပဲဟုတ်တယ်ကျွန်တော်ဆိုလို့ရတယ်နော်ဘယ်
Jemali. Top secret apa jemali ya? Okay. Kalau kata bibi lele melayu. Aku kata bibi lele melayu. No, yuda lah mau dua. Melayu. Jemali ya, apa ya bila le? Yau tidak kau. Okay, okay. Yau. Ada apa? Apa uye bila le? Yuda tak sura. Kau ye. Kalau bila mula solution, jemali ni ni aro di bila dah ide ni sura di cedu. Jitu miza, dia makau, boh, no, kau ye mepiri, kau ye kuili silusin, kau ye kuili, kau ye cete boh, no, luta tami mili itu, kau ni mana, lumiu boh, kewi boh, no, lumiu, lumiu family share silusin, kau iro silusin, luta tami mili dia, cah, adi ni, file thai ni ni, kau ini luta tami mili dia, cete, kau cia le itu, kau itu ni be, arah, cedu ni ni semua, alo, tangga le pare, fight doing le, kong long boh, no, para be, aja le pare. Okay, bauchen bono, okay, bah. Ngan ni sih tua mah bono. Alah, di lo bawa cutum ni ani aro. Di lo mewah sih saya lo mama kah bah. Kau cete mewule, bah bih bih lo. Kau itu nong biad lo, present li bih lo yare. Kui li la lo cecol li, wej lo yare. Kui lo mai bih dini lo. ช็อกโกแลตจิ้มเนี่ยช็อกโกแลตช็อกโกแลตจิ้มไหมไม่พี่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 ช็อกโกแลตจิ้
ဒီတိုင်းနောက်ချစ်သူတွေရောချစ်တတ်တဲ့သူတွေရောပြောရှင်းစရာနေလေးဖြစ်ပါစေခင်ဗျာပါစေချစ်ကိုကြီးဟုတ်ဟုတ်ကဲ့ပါအခုဆိုရင်တော့ကျွန်တော်တို့ပြည်သက်တွေရောဆယ်လီဆုံးတော့ကြည့်ရောအစင်းသင်းဖြစ်နေပါပြီဒါကြောင့်မို့ဖိုင်နယ်မှာအကျိန်းနဲ့ရှင်းပြရင်ကြမယ်ကျွန်တော်တို့ရဲ့မရှိမဖြစ်ကျွန်တော်တို့ရဲ့မင်းဘုံရှင်ဆယ်လီနဲ့ဦးကိုပြည်သက်တွေရှင်းမောက်ကိုဖိတ်ခေါ်ရမယ်
Okay. Now, dear God, I'm going to go to the house. I'm going to go to the house.
Beri tahu deh siapa mah? Di ni, cai ni siapa yang be? Mena bungsi selini yang kalau jauh lah babi. Di ni ada tu dua, siang aku piang sambil piang teh mesua. Atau dia jawab babi. Kalau siapa yang mumsa ke mah? Tuh jono peluru piang sen lah le, peluru ini um le, ni ni toki bualai me. Tahu? Di ni dua, bahari lu lah le, peluru piang sen lah le, ni ni apa apa? Padoma, show me baby. Lengah show me baby. How ye? Okay. Pin leh demi ayah. Pin ni asal di Xiaomi. Oh, Xiaomi. Ah, macam je ku. Pin leh macam je ku. Abe. Cen orang tina di ni ya, file dah ni no. Ada. Tenang kalau tak balu cina, tu ni yang ni pin ni jah. Tu ni ya, tu ni tu cina, kalau cina nari suka ya malah dia. Cina nari. Cepi aku su tina nari dia mah, lele kain biok. Oh, ชิบาร์เลยชิบาร์เลยชิบาร์เลยโอ้ยโอ้ยตัวเราชิบเราชิบเลยเราไม่ถูกมือละเราไม่ถูกยาละตัวเราเก่าชิ้นดูบาร์เลยยังไงเล่นมาเก่าเดี๋ยวของมาเก่าด้วยละชิ้นดูโอเคเส้นนี้พี่เนี่ยบีละไรนะปีเลยเรื่องอะไรอ่ะ ที่เขาเชื่อใจมือถืออันนี้เป็นเส้นอะไรที่เราการอ่ะอีสิบ่าอ๋อเอ้ยว่าจะบอกกันไหมเฮ้ยเชื่อใจมือถือเขาอยู่เส้นนี้มันมีอะไรจีเลยโอ้ที่เราปูกาเลยเท่าเนี่ยอ๋อเฮ้ยเท่ารู้เป็นการเท่าเนี่ยรู้ที่เราว่าคุณทุนนู้นสวยเลยใส่ตียานี่เท่าหล่อเลยสวยดีเลย จรวดจรวดเสียตื่นท่าละจรวดเสียตื่นท่าใส่กันจรวดสวยละไม่เสียก้อนด้วยไปก้อนไปก้อนไปก้อนเสียจรวดตาจรวดมันจีบอ่ะโอเคโอเคแล้วส่วนนี้มาจ้าเกี่ยมาท้องเนี่ยที่โซชิเมะมุนเนี่ยดูจรวดอเมริกาส่งเปลี่ยนอะไรกันบ้างไหมเป็นมาไม่ตอบไปเนี่ยเสียเสียส่งในปีจ้าบ้างขมิ้นโอเคเกี่ยมาส่งไปบ้าง นัวรอลลับไปกูรอมลลับจ่อกูกูรอตั้งแต่กูยังจะไม่รู้เพี้ยนอ่ะตั้งแต่เลี้ยงเลี้ยงเงี้ยนัวตั้งแต่สุราถูกอ่ะรอแต่มาเกวสุราติดติดรอเพี้ยนอีสิเวรเกวตั้งแต่เกวนี่เนี่ยบ่อนะปงแซมยูเนสุวาระอีเลี้ยงพี่เนี่ยน่าท้องเลยอ่ะยังเข้ามาเลยอีสิเซงกูแกรนไรส์ซิกเนเจอร์สตรีทเวทมาร์กกูยูซาพี่เดินเซ็ตทาวาร์เลยอีสิเซงกูเนี่ยมาอ่ะกางซูดีดากงเย่เดลีโนมาปูบังปาวินเดินเซ็ตทาวาร์เลย อีซีซั่นโอ้ฟิวมาคุณยิบมาไปทาวาร์เลยทั้งแม้สิ่งอันยามาอีซีซั่นโอ้จิ๋วเนี่ยจะรู้ไหมมันเป็นตัวจีอากูส่วนอีน่ะกรุ๊ปที่อาทาวเอ็ดที่โซชิมยามุสัตย์เต็มมาพี่บาร์เลยทาวเอ็ดที่โซชิมยามุสัตย์เต็มมาดีเซนที่อ่ะตู้พี่ตั้งลากันยาร์เลยตู้เย่สวยสาดิโก้เปลี่ยนไปอ่ะจิ๋วเลยจ้าของเขมี มาเชียร์ยืนเลยแต่เชียร์โซนเนี่ยที่เซ็ตโซเม่มาเชียร์แต่ยังเนี่ยแต่ยังยังมาพี่มาเยี่ยมชมมาซีรีส์ชอบดักกองด้วยตัวบ้าบีกว่างานเชียร์เลยมีอะไรแกมาใจบ้ามาเปลี่ยนอาพี่ลูกตัวบ้าดอดีอันแตนด้วยกูเอากาเบียวใจมาดีลูกเชียร์มากันน่ารอช่วยรับบอชีสุบิวิลล่ากับตันเลยด้วยจ้าเชียร์มาในกระดมมาโซเชียร์ยังนอตีมาเป็นมาใจโดนเลสเซ่มาเป็นฮัมแบมบูยาด้วยกูงานเชียร์เนี่ย ละละละเมตตาเกเบเมละละละเมตเจ็บปวดแค่เจ็บละละละเมน่าเย็นชื่อสลบเป็นคนบ้าเลยจะอยากกูมีเชียร์งาลูกกูเป็นไม่ยุ่ยเจ็บงาลูกเรามาจากกันไรบ้างเลยจะอยากกูมีเชียร์ ชาชาเลนี่เด้เบ็ดเชยมากูเอ็ดตัวเดเลยมาเตะจะมาเยียร์เด้กูเปลี่ยนเลยน้องต้องใครมาเชนี่กูเปลี่ยนเลยตัวข้าก็แท้แท้ได้ได้เมียยังเด้โอ้มิวลาเด้
ီနေ့ကဖလတိုင်းဒေးဆိုတော့တောင်းပါလေအမှတ်တရတွေရှိပုံရပါတယ်။သူတီဆိုရှင်ပြိုင်မဲ့တခြင်းကတော့အမှတ်တရဖလတိုင်းပါတယ်ခင်ဗျာ။လက်ခုပ်တဲ့ချင်းနဲ့အားပေးကြပါအောင်ခင်ဗျာ။ကျွန်တော်တို့ထောင်ရဲ့အမိုက်စာတီဆိုရှင်ပြိုင်မှုဖြစ်ပါလေခင်ဗျာလက်ခုပ်တန်အကြေးကြားခြင်းပါသေးတယ်ခင်ဗျာကျွန်တော်ရဲ့ဆယ်လီဆုံးတော့ကြည်သူဘယ်သူလဲဆိုတော့ကိုကိုပြပြတိလောက်ပြီပေါ့နော်အဲ့တော့ तू ဟာဘလို့နေပေးရဖြစ်မလဲသူ့ရဲ့စိုဟန်လေးနဲ့ကိုကိုပြပြလေးပေါ့နော်အမြင်လေးသုံးသပ်ပြပါအောင်ညီမလေးဟုတ်ချစ်ကိုကြီးအမြင်လေးအားလေးဆိုရတာတကယ်ကိုအသေးကွဲနေတဲ့ပေါ့နော်ပုံစံမျိုးနဲ့ဆိုရတာအဲတကယ်အကယ်ပေးပေါ့နော် single ဒါဆိုအခုချိန်မှာ FA ဒါဆိုလို့ရှိရင်တော့တကယ်အသေးကွဲနေတာပေါ့နော်ဒါပေမဲ့ဆိုတော့ဟိုနေ့တွေတုန်းကဟိုးတစ်ပတ်တုန်းက hiss ပေးွားတာကြတော့အားတဲ့အရင်တော့ကတော့လွတ်လပ်ပါတယ်အခုတော့မလွတ်လပ်တော့ဘူးဆိုပြီးပေးွားတယ်ဆိုတော့ဧကန္တဒါကတော့ FA မဖြစ်နိုင်တော့ဟုတ်လားဟုတ်လားဟုတ်လား family လားဒါမှမဟုတ်လို့ရှိရင်အမျိုးသမီးလားဟိုချစ်ချစ်ရှိပဲထင်တယ်အဲ့ဒါဆိုတော့ချစ်ချစ်ရှိွားတော့သူ့မှာနောက်ထပ်ငန်းလို့မရတော့ဘူးပေါ့နော်အဲ့ဒါကြောင့် oh valentine day valentine day ငါတော့မဆိုင်တော့ဘူးတဲ့အိမ်က one day ွားတာအမျိုးသမီးပဲကြည့်နေရတယ်ပေါ့အဲ့လိုဖြစ်သွားတာမလွတ်လပ်တော့ဘူးပေါ့အဲ့ဆိုအသေးကွဲနေတာအရန်ကောင်းပါတယ်တချင်းကတကယ် professional ဆိုထားတဲ့ဟိုချစ်ကိုကြီးလားမသိဘူးနော်ဟွန်းနော်
Atan Lee ada dengan Atan Lee suro. Ayang kau ni kui bai. Okay, dia, Ami. เมย์อะไรล่ะคือเวลาเนี่ยคุ้มสิเดี๋ยวเนี่ยเราอันนั้นอะไรเปียงตัวเดียวเลยเปียงตัวเดียวเนาะกูเห็นเนาะอย่ามองลีเนี่ยเบาเนาะสู้สู้บอกก็เนาะน่าท้อนะกูร้องมาไอ้แบบเมียวพี่เนาะเนี่ยกูร้องแต่แต่กูเห็นเดี๋ยวเราพิจารณาเจ้าล่ะเป็นแดนเซอร์เลยเนาะเนี่ยเราไอ้ฟิลิปตันดานี่มึงอยากอะไรจีอะไรเนาะปงตระเปียงตัวเดียวเนาะน่าจะอยากมีอะไรพิลิปนั่นแหละกูเสียดมาพี่น้องมาเปียงไปเลยน่าจะอยากกู อ่ะมามาใครเลยมีเลยตัวแต่ไปบอกมาเดี๋ยวเพื่อนชิบ้าถ้าจะแค่ลองเอ็มจังก้าวมาเลยสุดว่าละน่าทางรู้เลยยังก้าวเนี่ยสุดหรอถ้าตัวเอฟิลินเนี่ยบอกถ้าตัวเอฟิลินได้สวยมาตัวพี่เดฟิลินเนี่ยสุดว่าถ้าหรอตัวฟิลินเนี่ยตัวเรียบร้อยแต่เดียวไอ้ลูฟิลินพี่มาบอกถ้าหรอแต่มาเกิดสุดหรอติดติดหรอพี่ติดไหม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 ติด
ညီလေးအမြင်နဲ့သုံးသက်ပေးပါဦးညီလေး တကယ်ဂီတနဲ့ပဲမှာဂီတနဲ့ပတ်သက်ပြီးကျွမ်းကျင်တဲ့ဂီတပညာရှင်တယောက်ကတေချာပါတယ်ချင်းကိုတသက်ရဲ့တည်ဆူသွားတာပေါ့လုံးဝဖီလင်ပြည့်နေနားထောင်လိုက်ရအရန်ကောင်းပါလေဗျာဟုတ်ကဲ့ပါလေးစားပါတယ်ကျေးဇူးအများကြီးတင်ပါတယ်နောက်လာမယ့်အပိုင်းမှာကြံရှိနေတဲ့မျက်နှာပုံးရှင်ပင်လယ်ရမြရဲ့တည်ဆူရှင်မြတ်မှုနဲ့ပြန်လာခဲ့ပါဦးမယ်ပရိသတ်ရောဆယ်လီဆွန်တော်ကြီးရောအရန်ကိုမြင်ကျင်ကြားကြည့်နေပြီလို့ထင်ပါတယ်မကြခင်ပြန်လာပါမယ်ဆက်ဆက်စောင့်နေပေးကြပါခင်ဗျာโอเคမိုင်လေးဆုပြောလိုက်တော့သူမိမပိုင်းထဲရာရောင်းဟုတ်ကဲ့မောင်လေးပြောပါတောင်းဆိုချက်လို့ကိုတော့ထင်တာပဲဒီကောင်မလေးကိုထည့်ပေးပါဆိုပြီးတော့ performance က main ဖြစ်နေတယ်လေဟုတ်တယ်စိတ်ပါတာကိုဖြစ်မှာပေါ့ရေးရေးတက်ဖက်ဆုံးမောင်မောင်လေးကဖွားမယ်ဆိုလို့ရှင်တော့မမော့ရလဲမောင်လေးကြောင်းနဲ့အများကြီးဖွားလိုက်ကြပါပေါ့ E season ကို Grand Rise Signature Street Wear မှာဂုဏ်ယူစွာဖြင့်တင်ဆက်ထားပါတယ် E season ကိုမြမအကောင်းဆုံး data ကွန်ရက် Telenor မှာပူးပေါင်းပါဝင်တင်ဆက်ထားပါတယ် E season ကို view မှာအကူအညီပတ်မောပေးထားပါတယ်The Messenger မြန်မာရဲ့ Group DEF အုပ်စုပတ်လည်နောက်ဆုံးရှင်ပြိုင်မှုကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာပြီးခဲ့တဲ့အပိုင်းကတော့မျက်နှာပုံးရှင်ဒေါင်းရနေပြီးတော့အလန်းစားတီဆိုရှင်ပြိုင်သွားတာဖြစ်ပါတယ်အခုရှုစားမှာတော့ကျွန်တော်တို့ရဲ့ပင်လဲဓမြကြီးရဲ့တီဆိုရှင်ပြိုင်မှုဖြစ်ပါတယ်သူတီဆိုရှင်ပြိုင်မှုမစခင်မှာဒီအဆင့်တရောက်သူစူးစားခဲ့သူ့ရဲ့အစွမ်းအစတွေကိုပြန်ပြီးတော့ကြည့်ကြည့်လိုက်ကြအောင်ခင်ဗျာYari siga chisom pepo lona siga zekalom ya achite pe pwinso nizin pyon ban no pupwe mala chin no pya banzin dwe ne goun yin phwe ne ti twa lwin lwin go de chin mya na asin yin tan pyan chi sei to ko atwa ta ne mala chao man nai de san ma kan lu pyo ba de pi sha lue go eng ma tie pwa me atan mai sia ma o su pya de ka pya lue de kong bo tha ye lu su pi ka ja me eng ya lue nai mi tai do de pong yin de ya zin gui ao san ma man che me tu nge de ao ya me lu ye chong pye pho twa le le ma ma ni ma be Pakatin le modri sa me si we cha me chit tu ne anana ko ke la twa pyo kwa lein ne oh wa chung ya de bang shi ne ro po la de ka song twe rue le yang da de sai ku ka bya le chit kwe okay ba khmyar chano ro ye pin le de mya yi ya tu ye a pyin ban yut tadan o chi ye so yin chan tan le me lo ထင်ရပေမဲ့ဒီနေ့ဖလက်တိုင်းမှာတော့သူ့ရဲ့အသေးနှလုံးဟာအယမ်းကိုနူးညံ့နေပါတယ်။သူတီဆိုရှင်ပြိုင်မဲ့တခြင်းကတော့ Happy Valentine Day ပါတယ်ခင်ဗျာ။ဒါကမလေးအကြာကြီးအိပ်ပါသေးတယ်ဆူတောင်းနေတယ်။
Ngaro niao twa mette ya ni po kwe Nene li ma ngami lo mi age Long da re swe nye mi tiao te Po ye, prasan be ba, po po be ba Pyo so ni ipi mi ngata mato me Nya lo e mi ya phong pyo ke na niao te Oh, nya phong pyo na mai ya lo kuma e Ngaro niao sin du wim me Happy Valentine Day Ngaro niao tu so ne ne Mette ya tu ne yao twe Tepo le ya ke bude Happy Valentine Day Ngaro niao tu so ne ne Mette ya tu ne yao twe Nenwe le pe ke bude Pielo chile Mettia mia zwa Mille li tue Lensha pura Mi piao po con ale Mi si nai ba Mi ngu mi bu Chiang su gong ni ma ngam tue Se ku ni nga I ma ma Mi tue mi ni ya pe Aro ni ya tue Mettia ni ye le Happy Valentine Day Aro niya utu sounde ne Mette ya tu ne ya twe Tempo le ya ke bude Happy Valentine Day Aro niya utu sounde ne Mette ya tu ne ya twe Nenwi le pi ke bude Jalo jende Valentine Day ไม่ซ้าเผาะเปลี่ยนหมู่เนี่ยจนเราเนี่ยเป็นเลยเหมยอีสาบีสาบีว่าเป็นเลยเหมยอีสาวาสนาบาเลยสาบีเป็นเลยเหมยอีรู้เลยตายยายล่ะแท้ยายผู้รู้ดีล่ะฮะไปเลยแท้ยายขึ้นดีล่ะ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 แท้ยายขึ
လေအမှန်တိုင်းပြောရရင်နန္ဒဖုန်းကြီးကာလာလို့အထဲမှာမျက်နှာနီးရဲနေ။အော်ရှက်ပါတယ်ပေါ့ရှက်ပါတယ်ရှက်ပါတယ်ရှက်ပါတယ်ပေါ့လားတက်တွေစားထားလို့ပေးရတာရှက်လို့ဟိုသူရှင်းနေခုံလုံးလို့နေရွာဟိုရှင်းနေခုံလုံးရုပ်စီပေးနေတာမိမချင်းကြတော့ရှက်တယ်လေအဲ့လိုမျိုးဒီတန်ဒီဟန်ကတော့ဘလို့မှမသိနိုင်ဘူးဟိုဒီလိုပြောရဲဆိုရဲရက်ွက်တယ်ရဆိုဒါပါပဲဟောဘလို့တေချာကြည့်မိတေချာကြည့်ပင်လေပင်လေတမ ्या ကြီးမျက်နှာကြီးကစောင်းမနေဘူးလားဖောင်းနေလေပြောမလို့ဟိုတနေ့ကဟိုတနေ့မိုင်းလေးကစွတ်ပြောလိုက်တော့သူမိမပိုက်ထဲရတာရောမဟုတ်ဘူးမျက်နှာကိုရွှေသွင်းထားတာရွှေသွင်းထားတက်လားမဲရွှေရောင်းမျက်နှာရွှေသွင်းထားရွှေသွင်းထားတာဟောခုနကသူဖြိုပြေးသွားတဲ့ဟန်ပန်လေးကိုပေါ့နော်။ဘာပဲပြောကဲကိုကိုထွန်းထွန်းညီလေးရဲ့အမြင်လေးပေါ့နော်။တော့ဒါတဘာရှိရဲ့ဆရာကြီးဆိုတော့အာကမ္မမဲလေးဆိုတာတွေ့ရတယ်ပေါ့နော်။ performance လေးကိုလည်းပပားလေးပဲလုပ်ရတယ်။ပပားလေးပဲလုပ်သွား။ဟေးပပားမှာသူလိုအပ်တာတွေကောင်ပါသွားပြီ။
Lu ada ikon bawa tu, yang cina tu ada tu, jono cina. Eh, tu mula yang kau. Cina tu yang bawa. Jom, jom lah cina ni yang bawa. Cina, cina, cina. Bawa mana? Alu, tu tahu ti dia cina, tu cina feel, jono jauh jauh yang kau jengsa ni. Tengoklah, eh, tu yang kau tu feel dia bisu orang tu yang, tu cina yang kau ni. Dah perlu jom le. Life has done apa performance ni, bukan? Nau dah performance kau ni ni tapi jauh jauh lembu lemah. Okay, wah. Dah di mana tu? Alu, oh, cina ni lah. Siapa hati dah? Aku tina, mubiah walau macam tu. Tidak, tidak, tidak. Siapa muli cina dia? Biasa tu. Alu, tu bahaya macam biasa, biasa, biasa. Alu, tapi umur cina ni, day cina ni. Oh, day cina ni, tapi umur dia bahaya. Day cina ni, day cina ni. Day cina ni, yang jalan di luar, di luar di luar macam tu. Day cina ni, toma ya macam tu. Day cina ni. Kenapa mali? Siapa? Mali, mili biasa. ป้าเมียเลี้ยงเราเลยแล้วเป็นอะไรต่อมาที่เราใช้จีซาวเนี่ยตะคุเรียวตะเกะกูบาไล่ซาวจริงๆตัวอะไรบ้างเนาะอะไรแบบนี้เนาะก็มาเลี้ยงคนนั้นตุ่นยาเป็นมาเจอกันเลยตัวอีสัวตัวใหญ่ตัวเนี่ยดูว่าเนี่ยไม่ใช่กันเลยไม่ได้อยู่กับว่าไม่ได้อยู่กับว่าไม่ใช่กันเลยยันหน้าไม่ได้อยู่ตัวเนี่ยแล้วเนี่ยตาจะโดนเลี้ยงเจ็ดเดือนจ้าไปจะเจ็ดเดือนจะเพี้ยนเป็นอะไรต่อมาไอ้กูจีอะไรเนี่ยยันหน้าพ่อหน้าเขาอี้
so wala le yang kong ne bo no nabu nabi performance ka le mati lo shin tu le kli sa lai de pe le da mya tu tai tan ni chin ni da eh tu roof now ga jet lo lo chin na mama mai le shi o mama mai le so atat ngai me chin ne hok ke maung le pyo ba pha ba no pha ma pha ma pha ma เดี๋ยวมาจริงจอกเดี๋ยวอ่ะตวินดีเลยขึ้นเลยเนาะโอเคโอเคมอลลี่โกดีมอลลี่อ่ะพ่อมั้ยสมมุติว่าเนี่ยมะม่าก็เลยมอลลี่จอกเนี่ยอายพ่อไล่จ้าบ่เนาะแกเออตุ้ยพี่อ่ะบะเดอร์ซ่าเลยแกซ่าเลยอ่ะแชลเลนจ์อัพสเตปครับมอลลี่เออๆๆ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 
to go to Tina, the Comalu, Tammy Bass. Special request ba. Okay. Ah, le da tu ga da ba yo mien na bong shin so tu taung so lo ya de a la o lou pe ya la di ya taung shin lu ya di ma ro di ya lou khai lo lou de lu byo ma le da ba da ba da ba mi da so le ko ji ni de lu ga le di lu be tin ma be tin ma be le da na go lou ni ja ba be lu ba ma mie de ke lo a ma ma byo ba ma a tu tu byo so lo ba be khona so lo shin kwa blu be phi phi tu a ha di lu le a happy birthday de de le shi ma ka ma le na ka kha le yo fa ye ka le ya ขนาดน่ะตัดยามมาเลยตัวเนี่ยตัดยามมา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 ต
Orang so performance ka main phit ni le, performance ka main phit ni le. Ho le, sait ba ra u phit ma bo. Sait ka ba wa ra. Sait ka ba. Long wa shan, sait nit le le ka ma, chin a pou bi tat win wa. Chin a myan na phaw auk ka myan na le o ba mye chin wa bi no. Sait ba ra u. Mama bo chet. Mama bo chet lou da na. Mama bo chet lou da. Mama bo chet ko ba lou ma le, ma bi ye pyo ba. Mama bo chet nyar le. Lou da na, lou da. Lou wa, ya lou wa maung le ye, maung le phit nor le ma ro lou da. Da shou lou da la da a lou wa. ဝရရရရပြောင်းတယ်ပြောင်းပြောင်းလဲလဲနေတိုင်းဝတ်တယ်ဟုတ်ပါဘူးဒါကိုညီလေးကိုချစ်လို့ကွာပြောင်းပြောင်းလဲလဲပြင်လဲတမယာကြီးတို့ပြောင်းပြောင်းလဲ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 လို့ကြည့်ရကဲပြင်လဲတမယာကြီးကထွန်းတော့ပြောတာထွန်းတော့ပြောတာညီလေးကညီလေးဆရာတဲ့ပြင်လဲတမယာကြီးဟုတ်ကဲ့ဟုတ်တယ်နော်ဟုတ်တယ်ဆိုတော့တောင်းနေတောင်းပြင်ပြင်လဲတမယာကိုထွန်းတော့အကြောင်းတော်တော်များများသိမှာပေါ့ ငငငရဲကြိုက်ခဲ့တဲ့ဖွဲ့လေးအော်ဘယ်သူကြိုက်ခဲ့တဲ့ဖွဲ့လဲပြင်လဲတမယကြိုက်ခဲ့တယ်ငငရဲကြိုက်တာအိစံပဲဟုတ်သူ့ဖွဲ့နာမည်ဥမပါအာသူကိုယ်တိုင်ပေးထားတာကျွန်တော်ဆရာကိုယ်တိုင်ပေးထားတာဥမပါအဲသူကိုယ်တိုင်မပါလို့လေဥမပါဒါပေမဲ့သူကဥမပါဟဲ့လို့လားဥမပါဥမပါပါကိုယ်အိနာမည်ကျွန်တော်ဆရာကိုယ်တိုင်ပေးထားတာသူကိုယ်တိုင်ဥမပါတော့ကျွန်တော်ဘယ်ဥမပါ
ไม่เนี่ยรู้เปล่าเนี่ยย้อนกลับมาเฮ้ยเส้นแบบนั้นเสียก็ไม่ไปเปล่าครับเสียก็ไม่ไปครับว่ามาผิดไหนเนี่ยบ่าวโทนออกแล้วโหยีซ่าเนี่ยแท้อ๋อเตี่ยวไปเตี่ยวบ่เนาะสอถ้าจังมั้ยไม่สนนี่ดาบาเปียไม่สนนี่ดาบาสนถ้าจังมั้ยเนี่ยเอาป้องไปแล้วเนี่ยตะคู่ล่ะไม่ดีสิทธิ์เนี่ยตะคู่เนี่ยเอาป้องมาตะสิทธิ์ขึ้นนี่จ้ะไม่ไปอย่างมั้ยโอเคครับครับมาจากันเฉยๆเนี่ยมาดีอ่ะปินเลยเนี่ยเนี่ยมินบ
ကိုအကျယ်ကြီးချဲ့တာပြီးတော့ဖြစ်နိုင်ရင်ဘဲမှထမသွားဖို့အတွက်ကျွန်တော်အကြံပေးချင်ပါတယ်ခင်ဗျာ။ဘာလို့ဝါသနာပါတော့မနောဘာနဲ့မှခံလို့ရ။ဟိုဘကဝါကြီးချက်လာတယ်။ကဘဝနဲ့ကိုပဲရှိပါလေတော့ပြောကြပါစိုက်တယ်လို့လားပြောရ။အဲ့ဒါမလို့စာဆိုရှိတဲ့ဂျိုကုတ်ရှိတာဂျိုတော်မလားဘူး။ EC single Grand Rise Signature Streetwear မှာဂရုစွာဖြင့်တင်ဆက်ထားပါတယ်။ဤစီစဉ်ကိုမြမအကောင်းဆုံးဒေတာကွန်ရဲ့တယ်လီနောမှာပူးပေါင်းပါဝင်တင်ဆက်ထားပါတယ်။ဤစီစဉ်ကို view မှာကိုညီပတ်မောပေးထားပါတယ်။ Channel Me ရုပ်သံလိုင်းရနေပြီးတော့ထုတ်လွှင့်နေတဲ့ The Messenger မြန်မာကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျွန်တော်တို့ The Messenger မြန်မာရဲ့မျက်နှာပေါင်းရှင်တို့အကျိတ်နဲ့ရှင်ပြိုင်ကြတော့မှာဖြစ်ပါတယ်။ဒေါင်းနဲ့ပင်လယ်တို့များပင်လေဓမြနဲ့တောင်သူတို့နှစ်ဦးကြားကပြိုင်ဆိုင်မှုပြင်းထန်တဲ့တချင်းကတော့တိုးမဲတွေအကြောင်းပါလေခင်ဗျာတတော်ကြပြီအပေါင်းသင်းများစုမိတဲ့ခါငယ်စဉ်ကကြောင်တွင်ပြန်ပြီးပြောပြတဲ့ဆိုမင်းတည်းမင်းနာမည်မင်းကြောင်များရောက်လာရင်ပြောရင်စိတ်ထိကြိုက်တယ်မင်းကတော့တို့နဲ့ပါမလားပဲအမောင်းတဲမှာဆက်ရှောင်းနေစေ Send this good kind in my way သာဆိုလဲမင်းငါတော်နေဆရာဆရာမချစ်တဲ့သူရဲ့ချီးပြန်လို့တို့ရီတူတူလောကရဲ့လမ်းတွေပေါ်ဆိုးကြမိုက်ချရင်နဲ့ယုံထွက်တော့မင်းငါပါမလားပဲအမောင်းတဲ့မှာဆက်ရှောင်းနေစေစဲလေလေးပေါ်အိမ်ပြန်လို့လမ်းလျှောက်လာစေဒီနေ့ပွဲတော်ဆိုတာဘုရားကြောင့်ငါထွက်လာသည်လေတွေးလိုက်မှသီလာမယ်ရမ်းမဲဝမ်းနဲ့သွားပြီးယုံထွက်ဖို့ဆုံးဖြတ်တယ်လေငါမင်းတို့ပြောပြခြင်းနဲ့ဒုကရောဒုကရောဒုကရောဘုရားကြောင့်နဲ့ပြေရောက်တဲ့ချိန်မင်းကတော့ဝေးဝေးနေနေจูนี่เมนวยนี่ล่ะนวยนี่ล่ะ
ိုက်တယ်မိုက်တယ်မလိမ္မာဘူးမိုက်တယ်ကဲတော့တောင်းနဲ့ပင်လယ်တို့များတို့ရဲ့တီဆိုရှင်ပြိုင်မှုဖြစ်ပါတယ်ဥယိုင်ဥယိုင်ထင်မြင်ချက်လေးစပြီးတော့တောင်းကိုပြောပြပါတောင်းကိုပြောပြပါဆိုလို့ရှိရင်စထွက်လာကလေးကဆိုတဲ့ဥစ္စာတော်တော်လေးကိုပြပြပြင်းပြင်းလေးနဲ့ဟလာဒီတချင်းလေးကသူကနည်းနည်းလေးမြူးမြူးကြွကြွလေးကိုခုနကတော့ကျတော့အမိုင်လေးဆိုရတာဒီခါကျတော့အကြွလေးပြန်ဆိုတဲ့ခါကျတော့အဲ့ကာလာကိုအပြပြင်းဖော်နိုင်ပါတယ်ခင်ဗျာနော်မိုက်ပါတယ်မိုက်ပါအရင်ကောင်းပါတယ်ဒီမိုက်ဒီမိုက်ဒီကောင်းတယ်သူ့တော့မပြောတော့နော်ဟမ်ဟာနှစ်ယောက်ဆိုတော့မဲမဲကြီးဆိုတော့တိုးမဲကြီးဆိုတော့တို့နှစ်ကောင်းမဲနဲ့တွေ့ဟုတ်ကဲ့တိုးမဲကြီးကိုအကြောင်းကိုဆိုကြတာပါဟုတ်ကဲ့ဟုတ်ကဲ့မပြောပြပါအောင်နှစ်ယောက်စလုံးနဲ့ဒီတချင်းလေးနဲ့အရန်ကိုလိုက်ဖက်တာပဲတကယ်ကိုတို့အတန်နေနဲ့လေဒီတချင်းနဲ့ကရန်ရတာရှိတယ်နားရတာရန်ရှိသွားတယ်နားထောင်လိုက်ရတာပြီးတော့တို့ပျော်နာလေဒီမှာဘာပြောဘာပြောဒီအဖွဲဒန်ဆာအဖွဲလည်းကားလည်းတို့ပျော်တာပေါ့နော်ပျော်စရာပြန်ကြတော့ပြီးတော့ညောက်သားတိုင်ပင်နေကြတယ်အဲ့ဒါဘယ်တယောက်ကကောင်မလေးကားပြန်ဆိုတော့ပျော်နေတယ်ဟဲ့ဘယ်တယောက်ကိုတော့မထိနေတယ်ဘယ်တယောက်ကတဲ့ငါအတွက်တယ်ငါအတွက်တယ်ဘယ်တယောက်မင်းယူတယ်ဟုတ်လားမသိဘူးတိုင်ပင်နေတာလားထိနေတာလားခေါ်ရိုက်မယ်ရုပ်ကရုပ်ကတိတာပါအလကားစားတာပါရန်ကောင်းပါတယ်ပေါ်ဖော်မန့်စ်တွေရောအတန်တွေရောသချင်းတွေရောရန်လိုက်ဖက်တယ်ကျွန်တော်လည်းအရန်ဝမ်းသာပါလေ။ဘာလို့ဝမ်းသာပါလဲ။အရန်ဝမ်းသာပါလေ။အော်ရမ်းဝမ်းသာတော့ပါသေး။ဝမ်းသာပါလေ။မနက်ပိုင်းမှခံနေရဲ့။အေး။ကျွန်တော်ဟိုးငငယ်လေးတွေကကြိုက်ခဲ့တဲ့တချင်းကိုအရန်ဆိုရလို့ဝမ်းသာတယ်လို့ပြောတာ။အော်ဟုတ်ပါပြီ။ငငယ်လေးတွေကကြိုက်ခဲ့တဲ့တချင်း။ဆိုတော့သူငငယ်လေးတွေကအဲ့ကြိုက်ခဲ့တဲ့တချင်းတချင်းဆိုတော့သူကဘယ်ပဲလောက်ရှိဘယ်ပဲလောက်မဲ့၃လင်းနဲ့ရောက်ရှိမှာ။၃လင်းနဲ့လာပေါ့။၃လင်းနဲ့ရောက်စကားတော်ပြောတဲ့ဒီပါခဲ့။ဒီလောက်ဆိုတာအရန်ကောင်းတယ်ဆိုရင်ဒါဒီနှစ်ယောက်စလုံးကိုပြောတာပါနေနေရစတားတွေတော့မဖြစ်နိုင်ဘူးတော်တော်ကျဲတဲ့ဟိုတော်တော်ကြီးကျဲတဲ့စတားတွေဖြစ်ပါလိမ့်မယ်တော်တော်ကြီးကျဲတာတော်တော်ကြီးကျဲစတားတွေဆိုရင်ကျွန်တော်ထင်တာကတော့ဒါတကယ်ဟိုဂီတမျိုးရိုးအဲ့လိုမျိုးစင်ဆက်စင်းသက်လာတဲ့ဒေကအဲ့လိုဖြစ်နိုင်တာပဲမဟုတ်တာနောက်တာမဟုတ်တာနောက်တန်တာလားသူကနောက်တန်တယ်ထွန်းတော်ညီလေးညီပြောအောင်သူကနောက်တန်တယ်တဲ့အဲ့မဟုတ်ခရာမှတ်ချက်ပေးတာခရာကျွန်တော်ကြည်ပါရဲ့ထင်ပါတယ်မနှစ်ယောက်လုံးကဟိုလိုလုံးဝကာကာပြီးတော့တက်ပါတယ်အဲ့လိုမြဲမြဲတိုင်းလေးတို့ပြပါတွေ့ရတယ်တချင်းလေးကလည်းအရန်နောက်ထောင်ကောင်းတယ်ဒီတီရှူကလည်းအရန်ရေထဲမှာပျော့ပျော့စရာလေးရန်ကောင်းတယ်ဆိုတော့ရမ်းမိုက်ပါတယ်ခင်ဗျာဘာလို့ကျွန်တော်လာတာလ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 ာဟိုဘကဝါကြီးထက်လာတယ်ဟိုအကြီးကနေကြဟိုအကြီးကနေကြမြင်ဘူးနေတာဟိုချင်းတယ်လေဒီမမေးဒီလိုရုပ်ပြက်စင်ပြက်ကြီးရစားနေဒါလေးကလာအရန်သွေးစုံလင်းနေဒါလာပြီးသားပဲလာပြီးသားပဲကဲရှိတ်လေးပေါ့လာအာကျေကျေဘာကြီးနေဘာကြီးနေကျေနေစိတ်တော့ဒီလိုပဲပါလို့လာပြတ်သွားလို့မဟုတ်ဘူးပြတ်မပါဒီဘက်ကဟိုပင်လယ်ရမကြီးလေသူကပါတော့လှိုင်လာဒါလည်းသူနည်းနည်းလေးနေပြီးသားပဲရောက်ကြမဆန်ဘူးဖြစ်နေတယ်နည်းနည်းနွဲ့နေပင်လယ်ရမကြီးကတဲ့ပုံစံနည်းနွဲ့နွဲ့လေနွဲ့နေအောင်စလုံးကလည်းအဲ့လိုလေအဲဒါကျွန်တော်မြင်တာပေါ့လားအဲ့ဒါကနွဲ့နေတာနွဲ့နေတာပြောကြနေပြောပါကိုဘွားနဲ့ကိုပဲရှိပါလေပြောကြပါတက်ကြပါပြောကြကိုမနကိုပဲရှိပါစေတော့တဲ့ပြောကြပါဒါ तू ကနှွဲနေတာဟုတ်သူ့ဘဝနဲ့သူပဲရှိတယ်ဘာလို့နှွဲအောင်နေလဲနော်ကိုဘဝနဲ့ကိုပဲလေဒီကဘာမှတော့မပြောသေးဘူးလက်နဲ့ကအရင်ချနေ तू ကအဲ့လိုဖြစ်နေတယ်အလန့်ဖြူပြရတယ်ပြိတ္တတွေကို तू ကတတ်မလားဒီမှာတောင်းဒီမှာတောင်းကိုမမတောင်းနဲ့ကောင်းလေးနှစ်ယောက်ကိုယူသွားလိုက်ကောင်းလေးတောင်းယောက်ကိုကျွန်တော်ယူသွားမယ်ကဲဝေစုကလည်းဒီဝေစုကွဲနေပါလားကောင်မလေးကငါတို့တွေ့တာနှစ်ယောက်တည်းကောင်မလေးတော့မားပြောတာကဘာတော့3ယောက်လိုချင်3ယောက်လိုချင်တော့ကောင်လေးပဲကောင်လေးပဲရမယ်ဟုတ်လေကောင်မလေးကနှစ်ယောက်တည်းရှိရလေကောင်မလေးကနှစ်ယောက်ပဲရှိရနှစ်ယောက်ကိုပေးမဲ့ဆိုတော့ကောင်မလေးနှစ်ယောက်ကိုဒေါင်းပေးပြီးတော့ကောင်လေးတော့အချင်းတွေကပေါ်တာအဲ့မှာစတာတွေ့တာခုနကတည်းတူလိုချင်တွေကကောင်လေးတွေလိုချင်တွေလိုချင်တာလိုချင်တာတငယ်တွေလိုချင်တာပြပြချင်တာလေကဘာတွဲချင်တာကဘာတွဲခဲ့ဥရတော့အဲ့နှစ်ယောက်ယူသွားလိုက်တကယ်လားတကယ်လားတော်လည်းဝါသနာမပါဘူးပြောင်းပြန်ပြီးတော်လည်းမလျှော့မြစ်တွေတော့ကျွန်တော်တစ်ခုလောက်မေးချင်ပါဟုတ်ကဲ့မေးပါဗျာမနက်ကကိုထွန်းကဒုနဲ့ချင်းတူပြီးတော့ရောက်လာတာလေအာဒါဗလန်တိုင်းဒီဆိုမေးတာပေါ့ဒါပဲမေးပြီလေပြောလိုက်ကျွန်တော်ခဏဖြေပါတယ်ကျွန်တော်တို့ကနေတိုင်းကဗလန်တိုင်းဒီဖြစ်နေတော့ကျွန်တော်နေတိုင်းတွေ့တာတကယ်ရှင်းလားကျွန်တော်အမေမွေးနေ့တွေလုပ်ရရှိရလုပ်တယ်အလူတန်းနေတော့အမေနဲ့ဖွင့်လိုက်တာပေါ့ပြီးတော့ကျွန်တော်ကျင်တာဒီနေ့ကျွန်တော်တွေ့ရဲအခုပြောတူလာဒါပြည့်ရကျွန်တော်ဆက်သွားအောင်ပါဘယ်လိုသားမလေးမောဒါမပြောသေးဘူးတာတော့သူကတကယ်ပါတာရိုက်တာလိုက်စားတယ်ပါတာရိုက်တာလိုက်စားတယ်ပြောပါဦးပါအရင်လိုက်စားညီလေးညီလေးဟဲ့လားအကုန်လေးလိုက်စားတယ်အကုန်လေးလိုက်စားတယ်ပါတာရိုက်ပြီးတော့ကျင်းနေဟာအကုန်လိုက်စားတယ်အားကစားလေးလိုက်စားအားကစားလေးလိုက်စားအဲ့လိုပြောနေတာပါဟိုဟိုဘာလဲဒီညရုပ်ရှင်ပါလေလိုက်စားတယ်ဟောရုပ်ရှင်ပါလေလိုက်စားတယ်ဂီတာကိုလည်းလိုက်စားတယ်ဟောလိုက်စားတယ်အဲ့လိုပတ်စုံထူးချွန်နေကျွန်တော်တို့ကိုထွန်းထွန်း
อ๋อจนเราจนเราจ้างจนเราทุจนน่ะไม่เข้าป่าวเปียถ้าอารมณ์ตีอ๋อเปล่าป่ะจนเราเสียยินอ่ะอัธรรสัจฉิยะสิโลเต็มไปไล่จ้ะจนเราเสียยินเสียยินอ่ะเต็มไปไล่จ้ะดูแลเอาไว้ไล่ซ้าได้จ้ะตัวจนเราเนี่ยนะซะนะซะอะกูเลยตรีจ้ะเนาะลูกบ้างมาแม่ลูกบ้างมาแม่ถ้าสมมุติเราเนี่ยเต็มไปเลยจ้ะชิชิชิตัวเนี่ยฉิดตัวจ้ะพี่ ไอ้เชี่ยมาซีลงวะชิดตัวจ้ะพี่ไอ้มาเกาหลีก็เกาหลีเราไม่อยู่จ้ะเราเวลาได้มาดีเวลาไปเอาตัวนี้เอาตัวจ้ะเอาลูกเพี้ยนนี่พี่ไอ้เจ้ามึงสาธุชื่อเนี่ยโจโกชื่ออ่ะโจรอมลาอูเตียเนี่ยใช่ป่ะตะเกมไม่ได้ตะเกมมันเนาะงาเนี่ยยงว้าพี่ใช่อ่ะโจโกเนี่ยโจรอมลาโจโกเนี่ยมันไม่รู้โจโกเนี่ยโจโกเนี่ยเนี่ยเอาโจโกเนี่ยเปล่าเลยเจ๊ๆๆๆโอ้เจ๊ๆๆๆพี่บ่เอ้ยไอ้ที่ใช่แต่เจ
DEF ရဲ့အုပ်စုပဲ့လဲနောက်ဆုံးရှင်းပြမှုရတော့ပြီးစည်းသွားပါပြီ ပြည်သက်တွေနဲ့ဆက်လီဆွနော်ကြီးအတွက်အရန်ကိုစိတ်လှုပ်ရှားရင်ကုန်စရာကောင်းမဲ့အချိန်ကိုရောက်လာပါပြီခင်ဗျာ ဘာလို့လဲဆိုရင် ဒမက်စင်ကမြန်မာရဲ့ပထမဆုံးဖိုင်နယ်အဆင့်ကိုတက်လန်းရှင်းပြရမယ်မင်းနှုံးရှင်နှစ်ယောက်တည်းကတစ်ယောက်ကိုရွေးချယ်ရမှာဖြစ်ပါတယ် Group DEF ကိုကိုစားပြုမဲ့မြန်နှုံးရှင်ဆယ်လီကဘယ်သူဖြစ်မလဲ အဲ့ဒီအဖေကိုတည်ရဖို့အတွက်ပြိတ္တတွေရဲ့ရင်ခုန်တန်းကလည်းအရန်ကိုစူညံနေလောက်ပါပဲအဲ့တော့လက်လုံးမခံဘဲနဲ့ကြည့်ရှုလိုက်ကြပါဦးခင်ဗျာဖိုင်နယ်အဆင့်ကိုတက်လန်းသွားတဲ့မျက်နှာဖုံးရှင်ကတော့ပြောင်းတို့ကတယောက်ဆိုတယောက်ဘယ်တော့ဆိုဘယ်တော့6ဆို6ပဲ အီးစီစဉ်ကိုရန်ရိုင်းစိဂနေချာစတရိတ်ဝဲမှာဂုံးစွာဖြင့်တင်ဆက်ထားပါတယ်အီးစီစဉ်ကိုမြမအကောင်းဆုံးဒေတာကွန်ရဲ့တယ်လီနောမှာပူးပေါင်းပါဝင်တင်ဆက်ထားပါတယ်အီးစီစဉ်ကိုကွန်မန်ဒိုအဖြစ်အချွေမှာကိုစပွန်ဆာဖြစ်ကုညီပန့်ဖို့ပေးထားပါတယ်ဒမက်စင်ကမြမကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကိုကျေးဇူးများဤတင်ပါတယ်ခင်ဗျာအခုဆိုရင်တော့ပရိသတ်တွေရောဆယ်လီဆုံးတော့
ပြီးတော့ကြည့်ရင်တဲ့ဒီစတူရဲမှာရောက်ရှိနေတဲ့ပြိတ္တတွေအတွက်အရန်ကိုအရေးကြီးတဲ့အချိန်ပါပဲဘာလို့လဲဆိုတော့မြန်မာဘုံရှင်ဆယ်လီနှစ်ဦးတည်းကတအူးတော့မြန်မာဘုံချွတ်ပြပြီးတော့နောက်တူကတော့နောက်ဆုံးဖိုင်နယ်အဆင့်ကိုတက်ဖို့ရွေးချယ်ရမှာဖြစ်ပါတယ်အဲ့ဒီလိုရွေးချယ်ဖို့အတွက်ကျွန်တော်တို့ရဲ့ဆယ်လီစုံတော်ကြီးရင်တဲ့ပြိတ္တတွေကတယောက်ကိုမဲတမဲစီပေးရမှာဖြစ်ပါ
dajang mulu, titi caca, senja sumpia biro, mepi jaba kamya. Ayo mepi naik muda, senja sumpia ni aje ma. Turuli ye, ti so simian kere, hampan ni suan ni u, pian biro, cishu lai jang kamya. Happy Valentine Day.
Okay, wah. Aku so ino. Cenoro demas singa miamai apa edari ale. Mai ye tuamu pisau doa babi. Cenoro letehu. Apa isi sahaja lekam bi bang kamyah. Okay, wah. Aku so ino. Cenoro leteh ma. Singkong sia kangsung apa isi sahaja. 小心你爸呗！今朝我们赛里送到几呢？不得的，等一等就得，save了来的，免得碰险啊！我数 final 个得两大笔了 ，Group A B C 啊那边了，得两了嘞，免得碰险。那那第呢 ，final 一撇，太大，一边一截比人生还要嘛撇罢了。然后我估别免得碰险啊 ，final 先后得两大么嘞，第二个了。 不知道，明天碰出不呀嘛？别怕嘞！大家莫落，不知道的呢，赛里送到几？阿龙等你等你的，save了来的，明天碰上我，今年别忘了看呀。那送饭的辛苦，得两多嘞，明天碰上阿龙。别了别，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 别了别。 别了别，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 别了别
Okay. Now my wizard play out. Okay, congratulations, Mas. Okay. Now so fine, Ma. Pian so me. I'm with her like. Ha. Okay, now we are. ตะยุ่มมาบ่รอดแม่ดูว่ารอเก๋ลาบี้ดีบ้านนี่ตะยุ่มมาตะยุ่มมาฉะปะรอแม่ตะยุ่มมาฉะปะรอแม่ตะยุ่มมาฉะปะรอแม่อ้าเจ๋ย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 
Oh, bau. Daddy hair so daddy hair bae. Daddy hair chao so daddy hair chao bae. Daddy hair chao bae. Okay. Ama daddy hair ni le yao. Sia hair bae. Jo le sia bae. Hair bae. Sia bae. Ni ma le. Ni ma le le. Ayan chi ya de chi ko yi. Daddy pe yi. Daddy mae bae. Mae bae. Ja bae. Ke hao so mie mie yao bae jan. Sa lo pyo lai. Ha? Samu sa lo pyo lai. Samu samu sa la. Samu yi lo. Ko ga ko ga pyo da shi ye no. Kau belajar sewen rumah, sewen rumah, membiang, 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 mana membiang lo? Kau hobi, jono le seli so nauji ya lo. Pia, tanya tanya dia, ini dah mana? Mana lah, mana lah, no? Jono le dah tu, biang biang mana? Oh, dah boleh, dah boleh. Mana tu, terlalu dia dia lah. Ibu ani ibu ni. Pia ni dah weh le. Si tu belajar apa? Pia ni dah weh. Di, wah boh, buat apa? Mesti tu, jono ni nak pia ni dah weh. Dah, putih, putih bukan ni. Kau ni membiang, biang ai, biang ai. Nice. What about Beyonce say went home? Tama mo jono da ae de bi kho da le Jasper lo le phin nai na ba. Ah. Xian mi wa a yan mi do bi so cha. Da da tana lo wa. Ba lu ma ma phin nai ke sao tana lo. Oh, di ma Jasper, di Jasper wa cha di ainji chait de jait ko tu a nan yan ne phyo bi yo sot bi yo la bi di pwae ma la bi yin na. Ke na so yin a kong lo a ti chin ni bi. A sin sin me la chut pya bu. Mye na phong. Sin sin la. A do ho ba le ho ba le. Dalam besi ni, ada dua. Kehau biar tu, sini biar tu. Mereka boleh cuba buat dua. Nau le biar kena. Ah, amal le. Cuba le apa? Ayo le, ayo nau le sana. Le, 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 Ah! Ah!
kau tuh itu tanu ni jauh lah, belum. Kau ini nak kena kena lain ni, kau ini belum lah pula. Kau yang ni awak ni lah, yang yang sayang sayang macam. Chulu ya, mami kau ni. Ini season go Grand Rise Signature Street Grandma, kau ini zat pih sensat cawar eh. Ini season go ni mah kongsi di dalam kau ye, dari nama bubang pawai sensat cawar eh. Kau ni apa? Aku orang tiga ni bi, sini mela, cuba aku, mana pun. Sini la, aduh, open le, open le. Kau hobi aduh, sini bi bisu, mana pun cuba aku dua, naul le bi wah kena. Ah, kau mula le, cuba lo ba. Oh, yuk le ahi, naul le zane. Jadi baik. Tunggu dulu ber. Nampak, nampak. Chulu ya, mami kau ni. Kalau emo. เฮ้ยพี่บ้านเขามีอะไรเขาต้องใจเลยเดรี่เฮ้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 เออด้วยมาตู้แม่มาแค่ไม่ได้ยาวมั้งล่ะเฮ้ยทำไมไม่ได้ยูดีบอลดีเนี่ยล่ะเสบียงเปล่าล่ะเดี๋ยวจะดีเดี๋ยวจะดีเสร็จจนเราเสร็จลิซโนอีเลียวเดี๋ยวจะดีกูมีน้ำมันช่วยอะไรมาพายทุกอย่างเลย สเปนเลยเปล่าล่ะเดี๋ยวช้อนเนี่ยเนาะช้อนเนี่ยกูก็ให้ยินดีเฮ้ยอามารู้ได้หรอมาพูดยังไงอ๋อเดี๋ยวยังผิวไม่แก่เลยเนี่ยมีอะไรนะเอาเบาปัจจุบันเลยสอดีมาพูดยังไงอุทารีข้าจะตายยังนี่ไม่ถือแล้วว่าพูดว่าอ๋อตายแล้วตัวแม่ก็เลยนะมาหัวตาดีอาเจ้าปัญญาเฮ้ยลูกเนี่ยนะปองเดินท่าอะไรล่ะไม่เลยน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 ะน้าสงจะตัวตุ๊บยังไม่เลยเออเออเออ ยังต้องจะน่าอินาบิวจะน่าดิลมิโอบอกเนาะโอ้เซลิโซโนเดียมีจ้าเลยมีจ้าเลยมาเราตัวเดียวเปลี่ยนใครยันน่ามาเราตัวเดียวมาตู้เรามาเปลี่ยวบ้างยี่เล่โอ้แต่แกพี่เปียจ้าวเลยบอกอุ้มมาไม่มาเอาแป๊บไปทอดตัวเราแต่มาอุ้มมาแต่เช้าตอนสมัยสูบยาเปลี่ยวไปทอดตัวเราบอกอากูดีดีก็มาเลยเนี่ยเราเปลี่ยวไปบีอ่ะแป๊บไปตัวเราไปจีนเราบอกยี่เล่ไปใครน่ารู้ไปบีก้าเราบอกเนาะยี่เล่ยี่เล่ขันซาเจ้าเลสโรเดลมิโอตัวจงจะเรา จำลองเงี้ยเข่งเงี้ยกูไปสิเอทุ่งเสียอยู่เกล้าไม่ยากเสียอีเสียอีเพราะฉะนั้นสู้กูรู้เงี้ยสวยเนาะฟิสิกส์ดีจิบูเร่เนาะที่รู้เรื่องมากูไปสิเอทุ่งเงี้ยกันเฮ้ยบ้าเข่งบ้าเลยเข่งเลยเข่งเลยพวกอเมริกันเนี่ยเดี๋ยวมีชั่วโมงจิเกียบ้าอ่าจ้าวกูด่าที่นี่มาบ้าเปล่าอันนี้จิเกียร์ตัวเองเนี่ยที่ดูมีไอ้เท้ากูพิเศษเลยโอ้ตู้ดูดิลูกไก่ไก่ไล่ละเป็นไก่ไล่ละจำลองเจ้าบ่ ว่าจะมาบ้าลุงบ่จะกูว่าจะกูว่าเลยกูยิ่งไปสิอ่ะกูจะน้องจะคุยเยอะจังเลยเยอะไปเยอะไม่ให้เยอะเซลีส่งน้องจีรุจะเกี่ยวลิซ่าเลยฮัลโหลฮัลโหลจะเกี่ยวลิซ่าฮัลโหลเลยว่าจะเล่นสุราดิลูจะน้องลูมีนาเตะนุบิจังเชน ที่อนุบิญญาโลกาเรวยาวหลาราดาวส่วนเองตลาดเนี่ยมาเช่าอย่าไปสิดิทีนี้ทีนี้ทีนี้บ่าวเองสุนอ่ะแม่ดิตลาดเนี่ยเช่าอย่าอนุบิญญาเชื่อมโยดิลูเซรีส่งเอาจีอยากได้กูรู้มีนาเตะลูดิจามันเนาะเอออ้าวชั่วโมงเอ็ดดิเจ้าเนี่ยกางนั้นน่ะดิมีนาพงศ์มันชกเหนียดดีนี่เลยสุรกะเออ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 เ
ไม่ได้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 
ีมาเลยอ่ะโมโฟดาวน์ไลน์ลมญาณาเยวะဒီလေးအဲမိုင်လေးကိုလည်းကျေးဇူးတင်ပါတယ်ဒီလေးထောင်းကိုလည်းကျေးဇူးတင်တယ်ဟုတ်ကဲ့မခိုင်လေးခေါ်မပူချွမပူချွအဲကိုမိုင်လေးလည်းထွန်းဘူးတယ်နော်ဟဲဘူးတယ်အဟမ်းဒါပဲဒီလေးဆိုလည်းဒါပွဲတွေမှာအများကြီးမှဲ့ဘူးတယ်နော်ကိုပိုင်စီနဲ့ကြတော့လည်းအများကြီးအများကြီးပဲနော်ကိုကြီးပါအများကြီးပဲထားရပါတော့ဘာသာဘွားတူတွေလေးဒါကျွန်တော်တို့ကဒါအိမ်တော်ရှင်နေနော်အိမ်တော်ရှင်နေဘွားဘွားဘာမေးလို့ဘောဘူးတော့ဟုတ်လေဘာလဲကျွန်တော်ရိုက်ခံရအောင်ဒါပေကျွန်တော်တားတယ်သူက3ယောက်ကျွန်တော်2ယောက်အဲ့ဒါပဲတင်ဟာလေးအိုးမလို့ဟုတ်တယ်ဒါပြောတာဟာလေးအိုးမလို့ဟုတ်တယ်သူကဒါပြောတာအဲ့လိုဒါပေသူကနိုင်နိုင်အောင်မိလိုက်ပါ4ယောက်ထိဒါနော်ကိုကြီးနော်ညီမလေးတို့ဆွဲခေါ်လာတာဒီညီမလေးရဲ့ကျေးဇူးရှင်ဆိုလည်းမမှားဘူးကိုကြီးစပြီးတော့ကျေးဇူးရှင်မို့လို့ပဲဟဲ့တင်းရဲ့အကြောင်းနဲ့ကိုကြီးကျေးဇူးရှင်ကိုကျေးဇူးတာကျေးဇူးဆက်နေတာကျေးဇူးဆက်တာပါဘာဖြစ်ဖြစ်ချစ်လို့ဆက်တာပေါ့အဲ့ဒါကျေးဇူးရှင်တိတ်မပြောဟိုကလည်းကျွန်တော်ဆရာပါဒါသူရဲ့ဘာသူတင်ညဘာတော့နောက်လိုပဲပြောဟိုကပြောတာဗာလဲဗတ်ထားတာလေးဒါနဲ့ဗာလဲဆိုတာသူတွေရမ်းပြောတာအဲရမ်းပြောပြီးတော့မှတော်ပြီးတိုက်ဆိုင်သွားတာချက်ကန်တိုးတာဟုတ်ပါဘူးကျွန်တော်ဆရာမအဲ့လိုမယုံမသားဘာမှမရှိဘူးမရှိဘူးမရှိဘူးကျွန်တော်မှလည်းရှိရှိပဲအဲကျွန်တော်ဆရာမမရှိဘူးလောမရှိဘူးမရှိဘူးဦးရင်သိပါလေစီကရက်ဘူးတယ်ပဲတဲ့လားဒါမဲ့စီကရက်ဘူးကြတော့တေးတော့အာတေးဟုတ်မရဘူးလားเออเนี่ยตีเนาะกูอีแห่อ่ะนี่ตะคู่เว้ยตูอ่ะบาบอกแล้วสอญาติเลี้ยงอ่ะได้สิทธิ์เนี่ยเด้ลิ้นๆอ่ะกูอีนอกคณะๆไล่เนี่ยอ่ะกูอีลุ่ละพูเลยญาติเลี้ยงอย่าปู่อ่ะตะแมสิงห์อ่ะเสบบ่ไปปู่เนาะโหดีปวยพี่ลุ้มแม้มาเนี่ยกวยอ่ะตรุเจ๊ดิเจ๊ดิแม้ตูอ่ะแม้กูยังไม่เอาว่ะเหรอโหโหตะมาตาทมีญาติถอดไปแล้วโอ้อเนกซองตู้โหลักกันเลยสรุปว่าไอ้ไฉนน่ะดาวเนี่ยเราเซลดาวโหだแม้ม้าโหลุบปะနေจ๋าเลยแม้มาชื่อมาจี้เดกามาเลโหจี้เดญะลงเยแม้มากวยอ่ะจ๋าจี้เดอัฐาเลยลุบปะเปลี่ยนลุบปะตะคอกเปลี่ยนเปลี่ยนลุบปะลุบปะว่ะแม้มาชื่อเนบีแม้มาชื่อเนบีแม้มาชื่อมาแกไอ้อ่ะปังๆอ่ะปังๆเนี่ยลิ้นๆอีบ่ชื่อเนบีเอ๊ะบ่รู้ลงมั้ยกามาเลดิชื่อหิงบ่รู้ลงแล้วญะนาเลยอ่ะมายเลลงโหบ่รู้ลงโอเคโอเคโอเคลิ้นๆลงโกยโหลโกยลุบปะเปลี่ยนแล้วตัดได้ป่ะတက်ပါဦးအမှန်တကယ်တော့လေတရားယူသားတာပါအမှန်တကယ်တော့တကယ်တော့အဲ့ဒီခိုးချီတဲ့အချီတွေကအဲ့ဒီအချီတွေကကုန်ခန်းသွားခဲ့ပြီအာဘာကြောင့်လဲဆိုတော့အဲ့လိုမျိုးဟိုသူ့အရန်ချစ်တာလေဟုတ်သူရန်ချစ်တော့ရင်းလို့အဲ့လိုတော့မခန့်လေးကမခန့်လေးအကိုခန့်နိုင်ရအမအကိုချစ်တယ်လို့ပေါ့နော်အဲ့တော့ကြောင့်အဲ့ဒီလိုစိတ်မျိုးတွေရှိခဲ့ရင်တော့အကုန်လုံးရိုက်ထုတ်လိုက်တာပဲထုတ်လိုက်တာပဲထုတ်လိုက်တာအဲ့တော့ကျွန်တော်ဆရာပဲအဲ့တော့ကျွန်တော်ဆရာပဲRazzabat!မခေါ်လို့လည်းမရဘူးလေဘယ်မှမသွားလို့လဲ။သူကလိုက်တာဟုတ်တော့။သူကလိုက်တာ။ညီမလေးမမေနဲ့လေဒါကိုကြီးဟဲလေးမျိုးသမီးနဲ့ဆိုအန်တီလိုက်ရမယ်။ဟုတ်တယ်သမီးလေလိုက်လိုက်တာလိုက်လိုက်တာလိုက်တယ်။ဟဲလေးနောက်လိုက်တာလိုက်တယ်။ဘာကြောင့်လဲဆိုတော့တခြားကြောင့်မဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ကအခုตาลิ้นเนี่ยเอาเลยยาไปดิตะคุกๆอูเมียนผิดทวากันคุณเนี่ยโตซี้ดิป้ออ่ะดิป้าว่าทวาบีทำแม้เนี่ยโตซี้เนี่ยตู้ป้าว่าตู้ไม่รู้บ้ามาตองไม่รู้ว่าไล่ชิโลโมตาเราที่ไม่กันได้อูโอเคโอเคโตซี้เนี่ยไม่รู้ไม่รู้แต่แม้ตู้โตบีตู้ป้าทวาแค่อย่างเดียวมาโตซี้เนี่ยจอกตู้โตตะชาเนี่ยบรู้ว่าไม่โตกูอ่ะล่ะตะพูโตมั้ยเยอะจังเลยแกอ่ะจังมาอ่ะจังอะยิงนูก็รอโก้ใส่แท้มาบ่เนาะอะหน่าวแช่ผิดแท้เนี่ยบ่เนาะบีน่ะเตี่ยวยกป่ะงาไม่ลุ่นแล้วกูได้มั้ยกูน่ะไปจ้ะรอโหอะยังโหลงชုံว่ะตะเกยปี้ๆส่งเนี่ยบัวเลยบ่เนาะกาเวมุยปี้ๆส่งเนี่ยกาเวมุยได้มั้ยอ่ะบ่เนาะอ๋อบาเลนไทน์มารอเยเลยจุยดิจุยบาเลนไทน์ตะเกยว่ะตะเกยดินี่บาเลนไทน์ที่มาตะเกยผิดอ่ะว่ะเอ้จิชุနေได้ตะနိုင်ငံလုံးอ่ะပြည်သက်ดิยอเนาะကျွန်တော်ညီကိုမောင်နှမတွေတော့ပြီးရင်တစ်ခုကျွေးမယ်နော်မနိုင်ပါဘူးတကယ်ကျွေးမယ်ဒီလိုဘာလဲကျွေးမယ်ဘာလဲကျွေးမယ်ဘာမှတော့ဘယ်မပြောတော့ဒီလိုဒီလိုထူးခြားတဲ့ရက်မြက်လေးများမနိုင်ကောင်းနော်အဲလေဦးမနိုင်ဘူးမနိုင်နေပြောတာပဲဘာမှအဲ့လိုမျိုးမရှိဘူး
ရှိခဲ့ဘူးရှာမထုံးရဲ့ကောင်းကောင်းပြောရှာမထုံးရဲ့ရှိခဲ့ဘူးမပြောလဲဆိုတော့တကယ်ကိုရှိမှတာနော်စံထားတဲ့ပုံကိုယ်လေးနော်ဥယိုင်းတို့ဘယ်လိုလဲစံထားတာပုံကိုယ်လေးတေးပါပြီဗျာတေးပါစံမထားဘူးလားအတူယူနေတာကျွန်တော်စံထားတာပုံကိုယ်လေးတေးပါပြီဗျာတေးပါစံမထားဘူးလားအတူယူနေတာကျွန်တော်တကယ်တော့လေဟိုတနုံးနဲ့ဒါကိုညီလေးနဲ့ပတ်သက်ခဲ့တာနှစ်ပေါင်းဝန်းနေတော့နှစ်20နီးပါးဗောနော်
ไม่ตัดฟูลิอุ๊มาอุ๊มาอุ๊มาบ่อุ๊มาลีนบ่ตัดตอนกี้ซ่าไปจ้ะดาเปลี่ยนไปแล้วลีลาแม่ไปเพชรซ่าเออเออกูเปล่าไม่กว่าแกลีนๆอ่ะญาญีเลียวอะโลลีนบ่หีไปไตล่ะเออไม่รู้หมอบลีนบ่อาซ่าซ่าไปญีซ่าก็จุยล่ะถ้าญีนี่เปลี่ยนลีลาไปเออล่ะเออโลดูลีลาโหลดูลีลาดูไปมาเลยตลอดตัดมาบ่กูดูกูซีมาเลยลีนๆบ่ตัดมาบ่รอแกเปลี่ยนตั้งหลุดออกมาเออกูกูจะเอาหลีมัวยีเลยไม่ตอกป่าวตอกเออตอกไม่ตอกเออคิดจ้าไม่มาไม่มาจ้าไม่ชื่ออ่ะเลยกวยกวยกวยเราเราอ่ะขึ้นมาในเฉยมากวยลิบาโลပြောได้เฉยมาบลูคันซ่าเลยยีเนี่ยมาရှင်เนี่ยมาล่ะเฮ้ยเฉยมาเนี่ยบ้องยีเนี่ยมาบลูดีว่าพุตุพัดตะพุตุพัดตะไม่แกผมบอกกูก็เสร็จดิฮะดีลิอ่ะงาก็ฟอร์พี่รอวะเนาะไม่ตีป่าวป่ะเออฟอร์นี่ล่ะป่าวป่ะเออだแม้มาเฮ้ยเลยเปล่าไอ้มาเต็งกันเนี่ยเพชรตาฮะเตบีงาอกโนไวเผ่เต็งไปๆบ่าวไม้นี่ซะบ่าไม่เผ่ไม่ติดใจเอาซอมพี่ก็บอกด่าบ่าวตะแกกูคิมเมย่าเนี่ยญีกูมาหมั่นเนี่ยแต่อุดๆท้วยไปเอาลุลุว่าตะแกวันตาบ่าวเลยโหดเลยก็มาซอซอรอ Facebook มาตินไลค์ดีเอ้มาชิ้นสุนี่บ่าวเลยพอหลุดตาอะเนี่ยไปคอมเมนต์ยีไลค์ดิฮิๆโหลโกยีโหลเออตะกัดพี่แล้วเนาะမနောမနာပဲချင်းစုံနေရပဲဒါလည်းမနာချင်းစုံနေရပဲဒါပဲမဟုတ်ဘူးဟိုဟာလေပွဲတစ်ပွဲရောက်နေရဘာပွဲလဲမသိဘူးဟိုဒါတော့ဒါဟဲလေးရဲ့ဒါဟိုဟာဒါဒီမှာမမသိစေချင်လို့ချိန်လိုက်တာအဲ့လိုပဲဟိုလင်းလင်းမသိစေလို့ချိန်တာအများကြီးပဲအများကြီးပဲအများကြီးပဲဒါပေမဲ့ဘလို့ပဲချိန်ချင်းထွက်လာမရဘူးဘာလို့လဲဆိုတော့ဒီပြောပြမယ်ကိုပိုင်ကျွန်တော်တို့မဖြစ်စေနဲ့ဒါတနေနိုင်ငံလုံးကကြီးရှုနေကြတဲ့ပိတ်တယောက်ျားလေးပေါ့သူတော်ကောင်းတို့ကျွန်တော်ခုပြောပြခြင်းနဲ့ပြောပါပြောကညီလေးထွန်းထွန်းလေးကမှတ်တော့ဟုတ်ကဲ့မှတ်ပါပြီဦးရဲလေးထပ်မှတ်ဟုတ်ကဲ့ပါခင်ဗျာဘာကြောင့်လဲဆိုကျွန်တော်တို့မှာအကွက်တွေဆိုတာရှိကြတယ်ဒါပေမဲ့အဲ့ဒီအကွက်တွေကိုလုံချုံအောင်တင်းပါကျွန်တော်ဘဝတော့ဒီတိုင်းချင်းခိုးခံထိပြီးတယ်ကဘာမှလုံးလို့မရတော့အဲ့တော့ကိုယ့်ရဲ့ကျဲကိုကိုလုံအောင်ထိမ့်ပါ။ဟုတ်ပါဘူး။အခုခိုးခံလိုက်ရပြီ။အော်၊ဒါတိုင်းကျိုင်းပေါက်ကြွားရတယ်။တိုင်းကျိုင်းပေါက်တယ်ကဘာမှဘလို့လှုပ်လို့မရတော့ဘူး။မရတော့ဘူး။တိုင်းကျိုင်းသွားပြီ။လုံအောင်။ဒက်ဒီဟဲလေးသွားပြီ။ဟုတ်ကဲ့။ရေခဲတော့နင်းစီပေါက်ကြွားသွားတယ်တတ်တာပြသွားခလား။မရတော့ဘူး။ရေခဲတော့ကြာပွင့်ရေခဲတော့ကြာပွင့်။ရေခဲတော့ကြာပွင့်။ရေခဲတော့ကြာပွင့်။အဲ့တော့သွားပြီ။ဖလတိုင်းလေးမှာချစ်ခင်ကြတဲ့ချစ်သူစုံတွေလေးနောက်တစ်ချိန်ချင်းကြလို့ရှိရင်တော့အဝဟဝိဟာဘာညာခွိခွဖြစ်လာမယ်ဖြစ်လာမယ်အချိန်ကြီးကြလို့ရှင်ကျွန်တော်တို့မဖြစ်ပါစေနဲ့တောင်းပြလိုက်ပါတယ်ပေါ့အခုတော့မြောက်ပေးလိုက်တာမြောက်ပေးလိုက်တာသမီးတို့ကမမလင်းလင်းလို့အတုခိုးမယ်ဟုတ်ပြီအခုကျန်းကိုရအောင်ဖော်ခိုးမယ်မဲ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 အခုကြီးကလေးလာနေလေးလာနေပြီလုံးဝကဲဟုတ်ပါပြီပြောလဲထားပါအောင်ရတနာမိုင်ရဲ့အဲအမပြောပါအမပြောလေဟုတ်လေအဲ့ကျန်းကိုလေးလာဖို့ကဖော်ထုတ်ဖို့ပါလင်းလင်းကိုမေးရမယ်ဆိုပြောဖို့လဲထားပါအောင်လို့ तू ကပြောနေရဲ့သမီးကပုံဒါမဲ့သမီးတို့လည်းကြိုတင်ပြီးတော့နောက်တစ်ချိန်မှာကိုအပြိုကြီးကမလုပ်ပြိုကြီးမလုပ်ဘူးသမီးကနောက်တစ်ချိန်အတွက်မလင်းလင်းကိုမလင်းလင်းစီမှာလက်ထပ်ကိုသွားတင်မယ်မမလင်းသမီးကိုတင်ပေးပါနော်ကဲအဲ့ဒါကိုကြီးဟဲ့လေးကိုဘာမှတင်အောင်ကိုတင်နေတာဟုတ်ချိန်ပါလေညီမလေးမိုင်းလေးညီမလေးနဲ့ပတ်သက်တဲ့ညီမလေးရဲ့ဥမာထားတော့အိမ်တော်ဘက်ဖြစ်လာမယ်သူကလေဟဲ့လေးစီမှာလက်ထပ်ပြီးတင်ထားတယ်အဲ့ဂျမ်းမပအောင်ဆိုပြီးတော့ဟုတ်ကဲ့ဂျမ်းကိုစောင့်ပြီးပါလေဂျင်းမထားလို့ရှိမယ်ဒီထဲမှာထည့်တိုင်းမှာပေါက်ကြလာအောင်ညီလေးပြောတော့ပါဦးညီလေးကိုယ့်ရဲ့အနာဝတ်ထုတ်ပြန်မဆွနဲ့နာဝတ်ထုတ်ပြန်တယ်နော်နော်ဆယ်လီဆိုတော်ကြီးအားလုံးလည်းကျေးဇူးတင်ပါတယ်ဒီကကျွန်တော်တို့ရဲ့ညီလေးအစိုးကျဟဲလေးကိုလည်းကျေးဇူးတင်ပါတယ်ညီလေးဒီအကိုတို့ရဲ့တမက်စင်ကမြန်မာအစီအစဉ်ကြီးမှာဘလို့မျက်စိလဲလမ်းမပြီးတော့ပါဝင်ဖြစ်တာလေမျက်စိလဲတော့လမ်းမမအိမ်နဲ့လည်းနှီးတာဩတဒီနေရာလည်းအိမ်နဲ့နှီးတော့အစီအစဉ်ကြောင်ကိုင်းနေညီမလေးနဲ့လည်းနှီးတယ်နော်။ဟုတ်တော့ဒီအစီအစဉ်မှာပါဝင်ပြီးတဲ့အကြောင်းလေးပြောပြပါအောင်ကြီးလေ။တကယ်ပါဒီအစီအစဉ်မှာဟိုကျွန်တော်တကယ်ကိုစိတ်ဝင်စားတာပါ။စပြီးလာပြောရဲဟိုကတကယ်ကိုစိတ်ဝင်စားတယ်။ကျွန်တော်ကအဲ့လိုပြောပြောနေတယ်။တချင်းလေးမှလည်းပြောပြောပဲနေတယ်လို့ဆိုတော့ဒီအစီအစဉ်ကပြောစရာအရင်ကောင်းတယ်။ပြီးတော့ရင်ခုန်စိတ်လှုပ်ရှားဖို့ကောင်းတယ်ပေါ့နော်။ပြီးရင်နောက်ပြီးတော့ကိုနဲ့တွဲပြီးလှုပ်လှုပ်ရမယ့်သူတွေကလည်းကိုနဲ့မသိသေးတဲ့သူတွေဆိုတော့ကိုကစပြီးရင်ခုန်တယ်လေ။အော်ငါဘာပြောမေးသေးဆွေသေးတယ်ရတယ်ပေါ့နော်။အော်ဘာပြောတယ်လဲ။မသိပါဘူးခန်းစားကောင်မလေးကိုပြောနေမှာလို့အဲ့လေတပိုင်းပါနော်အဲ့ဒီပိုင်းအဲ့လေတပိုင်းပါအတမ်းဖမ်းနာရယ်တမ်းဖမ်းနာရယ်မမလေးကိုပြန်လိုက်ပြလိုက်အခုအခုကြီးရှုနေကြရယ်နော်
ပြည်သက်တွေရောနောက်ပြီးတော့ဒီတငယ်ချင်းမိတ်ဆွေအားလုံးပါတမတ်ဆင်ကိုကြည့်ရှုနေကြတယ်နောက်ဆုံးအမျိုးတွေပေါ့နော်အားလုံးကျွန်တော်တို့အစီအစဉ်လေးကိုကြည့်ပြီးအားလုံးပျော်ကြရဲဆိုရင်ကျွန်တော်တို့ကြိုးစားကြနေပါတယ်မှန်ပါတယ်ခင်ဗျာဟုတ်ပါတယ်ကဲအဲ့တော့အခုဟဲလီညီလေးကဒီတမတ်ဆင်ကမြန်မာမှာဒီဖရစ်ပင်လယ်ဓားမြောက်ဝစာယူဝေးရတယ်ညီလေးရဲ့ငကိုပုံစံနဲ့လည်းဒီမတ်ကြီးန
Raja, dah macam dekuk rosia, aku bayar kuala. Nenek nanti bang. Bau dah. Oh, aku piang buat pilih aje mah. Pelaut di cuaca la le surat. Nenek ni ada dia aje. Aku tu. Hello, hal ini aje mah. Tahu ni. เออแต่แม้สิไอ้ดีเป็นเลยแต่แม้อาวุธส่งอยู่เวลาได้ใช่มั้ยนี่เลยสิก็เอาเป็นเลยแต่แม้อีหลูเว้ยชั่วแล้วก็โอเคๆๆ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 
solution lah, tu ku cai ada, no, ada apa, ku sai sai. Eh, yoshi mama su, ku yai yai, ku yai yai. Yai yai sai sai, macam yai yai ni sai sai ni, okey. Sai sai ni, okey. Okay, okey ba. Jesus, mian ini mana? Aku sini pujah le, yang kau mana? Aku lo si ini mana? Pau yang biasa ni leh leh le, Jesus mian ini mana? Nah, jenar tak kubo no, jenar dia ni tahu macam jenar, jenar kubang itu cini mau le, di suara ekama, di siario, dan mungkin di dan cini o, jenar dia ni tahu mana? Tak kubo no, lo emak di sini, pasang le so di season tu aku, dan li di cuali piang supaya ia mula sih kacau. Aibu ma, ma yang ni kalau pi bala no, okay ba? Dah le. Oh, jenaruh di tempat saya memang ada season pide dua di luar mula ni. Sekitar mah kan zara le, soin le, jenaruh le, tahun mah le. Ni leh lima, di mah pawai ni tempat saya seli di ego lama le, biar masih bawa. No, okay, kalau perita di ni seli so nauji di alungu, no, nukse de ni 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 le, tu cing le debu, ti subi balu kuah rokas lupa le. Jenaruh coklat top mencuri lah, jenaruh pasang le so ni le cek, uye cek, semua zali cuci. Okay, bagus ya. Jenaruh ni le, hele, nukse tuh cie, tisu biar bermain dulu. Di nyale, nukse lagi cimare. Alam eh, happy Valentine deh bagus ya. Smooth, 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 sm
สิ่งที่ผมรู้เลยสอฟินเนี่ยต้องมีวันเนาะตะครุ่นเราก่อนเลยกูมีแนวการไอ้เรื่องใจเด็ดไอเดนเราเต็มเชียร์เราวันนะเต็มเชียร์ไอ้ลูกชายเราเลยดีกับพี่ออกมานะอะไรดีกับพี่ออกจะไหนวะดีกับน่าจะวันเนาะที่มีเซลล์ส่งดาวเลี้ยกูเปลี่ยนน่าเดะเปลี่ยนแหลมพี่ออกเลยพี่ออกน่าจะกูเนี่ยตุ๊ดเปลี่ยนแบบเดียวนะแต่เจ้าไม่ได้ชาร์ดอ่ะนู่นเป็นยังชินอยู่เลยนู่นน่าจะพี่จะไอ้ผมมาเยี่ยมพี่ออกจะเข้ามาดีเดี๋ยวมาว
ตัวเหยาะแท้มาဆိုလို့ရှင်တော့ဝက်လောက်ကိုတော့ဝက်ကြော်ကြော်လောက်ကိုတုံးဖို့နှံပုံလောက်ကိုအတန်ဖမ်းပြီးတော့စိတ်ထဲကနေခေါ်နိုင်ခဲ့တယ်ပေါ့နော်တကယ်ကြီးအပြင်မှာသူမျက်နှာဖုံးချွတ်လိုက်တဲ့အချိန်မှာကိုမှန်းထားတဲ့ဖြစ်ခဲ့တယ်ဆိုကိုနည်းအဲ့ဒါလည်းဖိတ်ခေါ်ပေးတယ်နော်ညီကိုမော်မိုင်ကျေးဇူးအများကြီးတင်တယ်ကျွန်တော်လည်းအတန်တန်ကိုကြိုးစားတယ်ကြိုးစားရဲဆိုတာဟိုကျွ
အကြီးပေါက်သွားမှာနော်အောင်မြင်တော့ကျွန်တော်မြန်မာနိုင်ငံမှာလည်းအကြီးဘောအကြီးဘောပေါ့နော်အောင်မြင်အောင်ကျွန်တော်စိတ်ကောလူဘောပေါ့နော်တချို့အရာလေးတွေပေါ့နော်ကျွန်တော်တွေ့ကြုံလေးပေါ့နော်အဲ့အရာလေးတွေအားလုံးတိုင်ပင်တဲ့အခါမှာလည်းကျွန်တော်ဟိုကိုစွမ်းညာဆန်းရှိသဖြင့်ကျွန်တော်ပါဝင်ခဲ့ပါတယ်ကျွန်တော်ကလေအဲ့ဒီပုံမှာမိုတီဗီတော့ဒါတကယ်ကို life မှာဟိုသူပြောကို့ကိုလေညံ့နေစေခြင်းလို့မဟုတ်ဘူးလေနော်အဲကိုကလည်းအဲတယောက်နဲ့တယောက်ညံ့နေစေခြင်းလို့မဟုတ်ဘူးလေချစ်စရာကောင်းတဲ့ဒီကို့ရဲ့ lifestyle လေးကိုသူကကိုကတကယ်လဲ Facebook ပေါ်မှာကမိမောက်နောက်တာပဲလေအမြဲတမ်းလို့နောက်ပြောင်နေတဲ့ဟာလေးသူတို့လည်းတွေ့နေကြရတယ်ဒါအပေါ်အဲ့လေးကိုအခြေခံပြီးတော့ဒါချစ်စရာကောင်းတဲ့နောက်သွားကြတာပေါ့နော်အဲ့ဒီပုံမှာဘလို့မှမခံစားရပါဘူးတကယ်ပျော်သွားပျော်သွားတယ်အဲဒီ season ကကြတော့ခဏလို့ကျွန်တော်တခြားအချိန်မှာသူယူရီးယားမှာလည်းရှိရနော်အမေရိကန်မှာလည်းရှိအများကြီးပေါ့နော်နိုင်ငံတော်တော်များများမှရှိတဲ့တမတ်စင်ကအိုက်ပွဲကိုကျွန်တော်လိုက်ကြည့်တယ်အရင်မိုက်ပါတယ်နော်အဲလိုရန်စိတ်ဝင်စားတော့ကောင်းတယ်ပြီးတော့လည်းသူကအမှုပညာရှင်တွေကိုပေါ့နော်ဖွက်ထားပြီးတော့မှပရိသတ်တွေကလစ်ကလစ်ဖြစ်အောင်လုပ်ရတဲ့ဟာမျိုးကြတော့ဒါကျွန်တော်တို့ကပထမဆုံးကျွန်တော်တို့နိုင်ငံမှာပထမဆုံးဆိုတော့ဒါလိုအပ်တာလေးတွေလည်းရှိကောင်းရှိနိုင်ပါတယ်နောက်နောက်ဆိုလို့ရှိရင်လည်းအများကြီးပိုကောင်းလာမှာပေါ့နော်အားပေးကြည့်ရှုကြတဲ့ပရိသတ်တွေလည်းအများကြီးကျေးဇူးတင်တယ်နော်ဒီအစီအစဉ်မှာကျွန်တော်တို့နော်ဒီကျွန်တော်တို့ဖြစ်သွားတဲ့အပြောကြားလေးတွေကိုလည်းဟိုလက်ခံပေးတာကျေးဇူးတင်ပါလိုအပ်ချက်တွေကိုလည်းเนาะအကျံထောက်ပြအကျံပေးပါလို့ကျွန်တော်ပြည်သက်တွေကိုတနိုင်ငံလုံးကပြည်သက်တွေကိုဒီကနေပြီးတော့တောင်းဆိုအခုဆိုရင်တော့တနိုင်ငံလုံးကစိတ်လှုပ်ရှားစွာစောင့်စားနေကြတဲ့ပြိုင်ပွဲကြီးကိုစတင်လိုက်အောင်ခင်ဗျာအတန်လေးကပေါ်လာပြီခရစ်ကိုကြီးလားရှမ်းမိုက်တယ်အတန်လေးကောင်းလိုက်တာเนาะပထမဆုံးဒီဆိုရှင်ပြိုင်မဲ့နနတီရဲ့တင်ဆက်မှုနဲ့ပြည်သက်တွေအားလုံးအံ့ဩမှင်သက်သွားစေရမယ်ခင်ဗျာရင်မကျင်းကျေးရာ crash အာဒါပဲငါတော့ရှောင်းချေမိုက်စာမိုက်ဒီချက်ချက်ရတယ်တောင်းအထီးမို့တော့အမပဲကြည့်ရသူအသက်ကိုပြည့်ရလားဟုတ်ကဲ့နင်းနေကိုယ်ရဲ့ပြည့်ချင်အာဒါထွက်လာပြီဝင်းနာဖြစ်သွားတဲ့သူကတော့ဒါတော့ဘယ်သူလဲဘယ်သူလဲဘယ်